မင်္ဂလာပါ follow and entertainment ကနေတကယ်ချင်းတို့ကိုပြန်လဲကြိုဆိုလိုက်ပါတယ်ဟေးရှိပါသားအာတီရောအာတီဆိုတဲ့ဘုမမင်္ဂလာကျလို့ရောကွယ်ဘုမလေးတဲ့ကဘုံဆိုတဲ့အာတီအာတီဘုံဆိုတဲ့ကွယ်ဘုမလေးတဲ့ကဘုံဆိုတဲ့တကယ်ချင်းတို့ကိုဒီဗီဒီယိုမှာဆိုမာလီယာနိုင်ငံရဲ့အင်မတန်စိတ်ဝင်စားဖို့ကောင်းတဲ့တမိုင်းဆက်ချောင်းကိုပြောပြပေးသွားမှာဖြစ်တဲ့အတွက်ဒီဗီဒီယိုကိုအဆုံးထိကြည့်ဖို့တိုက်တွန်းလိုပါတယ်ဆိုမာလီယာနိုင်ငံကိုတရားဝင်အားဖြင့်တော့ဆိုမာလီယာတမရနိုင်ငံလို့ခေါ်ပါတယ်ဟို့အရင်ကွန်မြူနတီအုပ်ချုပ်စဉ်အခါကတော့ဆိုမာလီဒီမိုကရက်တစ်တမရနိုင်ငံလို့ခေါ်ခဲ့ကြပါတယ်1992ခုနှစ်ကတည်းကပြည်တွင်းစစ်ဖြစ်လို့နိုင်ငံရဲ့နေရာတော်တော်များများကိုအစိုးရကမထိန်းချုပ်နိုင်ခဲ့ပါဘူးနိုင်ငံကအသိမှတ်ပြုထားတဲ့ဖက်ဒရယ်အစိုးရဆိုတာကလည်းနိုင်ငံရဲ့အစိပ်ပိုင်းသေးသေးလေးကိုသာအုပ်ချုပ်နိုင်ပါတယ်ဆိုမာလီယာနိုင်ငံကိုမဖြစ်မြောက်သေးတဲ့နိုင်ငံတစ်နိုင်ငံလို့သတ်မှတ်ကြပြီးကမ္ဘာအစင်းရဲဆုံးနဲ့အကြမ်းတမ်းဆုံးနိုင်ငံတစ်နိုင်ငံဖြစ်ပါတယ်ဆိုမာလီယာနိုင်ငံဟာအာဖရိကတိုက်မှာရှိတဲ့တခြားနိုင်ငံတွေလိုပဲကိုလိုနီလက်အောက်ခံနိုင်ငံဖြစ်ခဲ့ပူပါတယ်။ဆိုမာလီယာနိုင်ငံရဲ့မြောက်ပိုင်းကတော့ဗြိတိသျှကိုလိုနီလက်အောက်ခံနယ်မြေဖြစ်ခဲ့ပြီးတောင်ပိုင်းကတော့အီတလီကိုလိုနီနယ်မြေဖြစ်ခဲ့တာပါ။1960ပြည့်နှစ်ဇူလိုင်တရနေ့မှာဆိုမာလီယာတောင်ပိုင်းနဲ့မြောက်ပိုင်းကိုပေါင်းပြီးလွတ်လပ်ရေးကြေညာခဲ့ပါတယ်။လွတ်လပ်ရေးရယူကာစားအချိန်မှာပဲတမရရှာမာဂေကိုလောက်ကျန်တက်ဖြတ်ပြီးဗိုလ်ချုပ်မိုဟာမက်ဆေယက်ဘာရီကအာဏာရယူခဲ့ပါတယ်။1969အော်တိုဘာလကစပြီးဆိုမာလီဒီမိုကရက်တစ်သမ္မတနိုင်ငံလို့အမည်ပြောင်းပြီးလက်ဝဲရင်းတဲ့နိုင်ငံဖြစ်လာခဲ့ပါတယ်။ကုထုအရင်းနှီးများအားလုံးကိုနိုင်ငံပိုင်ဖြစ်ရမယ်ဆိုတဲ့ကြွေးကြော်တာလွှမ်းမိုးခဲ့ပါတယ်။အဲ့ဒီအချိန်ဟာရုရှားနဲ့အမေရိကန်ကစစ်အေးတိုက်ပွဲဆင်နွှဲနေခြင်းဖြစ်ပါတယ်။ရုရှားဟာ၎င်းတို့ဘက်ကနေကူညီတိုက်ခိုက်ဖို့ဆိုမာလီယာလက်နက်ကိုင်တပ်ဖွဲ့ဝင်အားလုံးကိုစစ်လက်နက်ပစ္စည်းတွေထုတ်ပေးခဲ့ပါတယ်။ဆိုမာလီယာတွေဟာရုရှားတွေရဲ့လက်နက်တွေနဲ့ကောင်းစားနေလို့ဆိုမာလီယာတွေရဲ့ရန်ဘက်အီသီရိုးပီးယားမတ်စဝါရီခေါင်းဆောင်ကိုရုရှားတွေကထောက်ခံခဲ့ပါတယ်။အဲ့ဒီမှာဆိုမာလီယာတွေကရုရှားနဲ့မပေါင်းတော့ပဲအမေရိကန်ကိုအားကိုးခဲ့ပါတယ်။အမေရိကန်တွေစီကစစ်လက်နက်ပစ္စည်းတွေအလုံးရင်းနဲ့ရခဲ့ပြန်ပါတယ်။အမေရိကန်တွေကလည်းအာဖရိကတိုက်မှာအကြီးဆုံးတန်ယုံတစ်ခုကိုဆိုမာလီယာတွေရဲ့မြို့တော်မိုဂါဒီရှုမှာတည်ဆောက်ခဲ့ပါတယ်။အမေရိကန်တို့ကပေးတဲ့ငွေကြေးအကူအညီအားလုံးဟာတမရစီရဲ့ဘာကြီးနဲ့အပေါင်းအသင်းတွေရဲ့အိတ်ထဲပဲရောက်ခဲ့ပါတယ်။အပေါင်းအသင်းဆိုတာထက်တမရရဲ့ဆွေမျိုးတစုဖြစ်တဲ့ဒရော့မျိုးနယ်စုကြီးပွားချမ်းသာဖို့ပဲဖြစ်ခဲ့ပါတယ်။နိုင်ငံတော်အာဏာဟာလည်းသမရနဲ့ဆွေမျိုးတစုအတွက်တာဖြစ်ခဲ့ပါတယ်အဲ့ဒီလိုနဲ့1990ခုနှစ်မှာရုရှားနဲ့အမေရိကန်ဟာစစ်ရေးတိုက်ပွဲကိုအဆုံးသတ်ပြီးနှစ်နိုင်ငံပူးပေါင်းသွားခဲ့ပါတယ်ဆိုမာလီယာသမရစီရဲဘာရီဟာရုရှားနဲ့အမေရိကန်မတဲတုံးကဟိုဘက်အာကိုဒီဘက်အာကိုလုခဲ့ပေမဲ့နှစ်နိုင်ငံပူးပေါင်းသွားတဲ့အခါမှာတော့သူ့ကိုမလိုအပ်တော့ပဲခိုးကိုရမယ်ဖြစ်ခဲ့ပါတယ်အဲ့ဒီမှာသမရစီရဲဘာရီကိုပုံကန်ထကြွလာတဲ့ဆိုမာလီယာတပုံတွေက1990ခုနှစ်မှာဖြုတ်ချခဲ့ပါတယ်သမရစီရဲဘာရီပြုတ်သွားတာနဲ့တပြိုင်နက်ဆိုမာလီယာမြောက်ပိုင်းတပုံတွေဟာတိခြားနိုင်ငံအဖြစ်ကြီးညာပါတယ်ဆိုမာလီယာနိုင်ငံတောင်ပိုင်းမှာလည်းကိုလိုနီခေတ်ဗြိတိသျှအီတလီတို့ရဲ့လက်နက်အကျဉ်းချံတွေရုရှားအမေရိကန်တို့စီကရခဲ့ပူးတဲ့လက်နက်တွေနဲ့မျိုးနွယ်စုအချင်းချင်းနှောင့်ယှဉ်ချကုန်ကြပါတော့တယ်။တမနာစီရဲဘာရီလည်းတိုင်းပြည်ကထွက်ပြေးပြီးအမေရိကန်တို့ကလည်းတန်ယုံကြီးကိုစွန့်ခွာကာဆိုမာလီယာနိုင်ငံကိုလစ်လျူရှုထားလိုက်ပါတယ်။1992ခုနှစ်မှာတော့ဆိုမာလီယာမှာမင်းမက်စရိုက်လွှမ်းမိုးပြီးအစာရေးစားငတ်ပြတ်သေဆုံးသူတွေထောင်ပေါင်းချီပြီးရှိလာကြပါတယ်။ငွေကြေးတို့တွေအရင်ကသတင်းစာတွေတီဗီတွေမှာနိုင်ရုပ်အပြိုင်ပြိုင်နဲ့အငတ်ဖေးကြုံနေရတဲ့ဆိုမာလီယာပြည်သူတွေကိုမြင်တွေ့ခဲ့ပူးမှာပါအဲ့ဒီလိုမျိုးနွယ်စုအချင်းချင်းစစ်ပွဲကြားမှာမိုးခေါင်ရီရှာမှုတဘာဝဘေးအန္တရာယ်ကိုထတ်ကြုံလိုက်ရတဲ့အခါမှာတော့ဆိုမာလီယာပြည်သူတွေဟာကန်ဆုံးမသွားလျာမိုးလိုက်လို့ရွာဆိုတဲ့အဖြစ်မျိုးနဲ့ကြုံရပါတော့တယ်ဆိုမာလီယာမှာကိုယ်အမျိုးနွယ်နဲ့ကိုယ်လက်နက်ကင်ပြီးစစ်ဖြစ်နေတဲ့အချိန်ငတ်လို့သေတဲ့ပြည်သူဟာ၃နှိမ့်ထိတိုးလာခဲ့ပါတယ်ကုလသမဂ္ဂဥဆောင်မှုနဲ့နိုင်ငံတကာအဖွဲ့အစည်းများအစိုးရများရဲ့အကူအညီပတ်စံတွေဟာဒုက္ခတွေပြည်သူတွေစီမရောက်ဘဲလက်နက်ကင်တဲ့လူတွေလက်ထဲတာရောက်ခဲ့ပါတယ်ဆိုမာလီယာပြည်သူတွေရဲ့အသက်ကိုကယ်ဖို့လိုအပ်ပေးလာတဲ့စေတနာဝန်ထမ်းတွေကမိမိတို့ကိုမတက်ဖို့လက်နက်ကင်တွေကိုငွေပေးပြီးထားရပါတယ်ငွေပေးထားတဲ့လက်နက်ကင်တွေကပဲရိတ်ခါတွေမော်တော်ယာဉ်တွေကိုလူယူသွားလို့ရှိရပါတယ်1992ခုနှစ်ဒီဇင်ဘာလမှာကုလသမဂ္ဂလုံခြုံရေးကောင်စီဝင်15နိုင်ငံစလုံးကဆိုမာလီယာပြည်သူတွေကိုကယ်ဖို့နဲ့ကယ်ဆယ်ရေးပစ္စည်းတွေထောက်ပံ့ပေးဖို့စီစဉ်ခဲ့ကြပါတယ်ကယ်ဆယ်ရေးပစ္စည်းတွေထောက်ပံ့မှုတွေဘေးမတင်ရမခပြည်သူတွေစီရောက်ဖို့အတွက်အမေရိကန်ဥဆောင်တဲ့နိုင်ငံပေါင်းစုံစစ်တပ်တွေဟာဆိုမာလီယာမှာအချင်းကြာကြီးဝင်ရောက်တပ်ဆွဲထားခဲ့ဘူးလေဆိုတာတကယ်ချင်းတို့ကိုဝေမျှရင်နှုတ်ဆက်လိုက်ပါတယ်ဒီဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့တကယ်ချင်းတို့ကိုအထူးပဲကျေးဇူးတင်ပါတယ်